ဒီကနေ့2015ဖေဖော်ဝါရီလ14ရက်ညနေ3နာရီချိန်မှာညတန်တာမာစေသာသနာရိတ်တံတွင်တရားအားထုတ်နေကြတဲ့ယောဂီများအတွက်တို့တရားအားထုတ်တဲ့အခါမှာအဓိကပိုင်ပိုင်ကြွေးကြင်ဖို့ဟာရှုမိမှန်နေမယ်နော်ဒီရှုမိမှန်ဒီကိုအခုပြောလို့ပြီးနေဖြစ်ပြောလို့မပြီးသေးတဲ့အခါကျတော့တရားတခုချင်းစစ်ဖို့အချိန်ညာမရောက်ဘူး။ဘာဖြစ်လို့လဲလို့ဆိုတော့ရှုမိမှန်ဒီကိုအဓိကရှုမိမှန်ဒီပဲ။ဒါကိုပြည့်ပြည့်စုံစုံကျွမ်းကျင်ပိုင်နိုင်ပြီလို့ဆိုမှအကျိုးတရားဆိုတာဖြစ်ပေါ်လာ။တရားရှင်နားမလည်ပဲနဲ့ဆိုတော့အကျိုးတရားဖြစ်အောင်မဟုတ်သေးဘူးနော်။အဲ့တော့အခုတို့ရှုရင်းနဲ့ဒီရှုမှတ်အားကိုပို့ပြီးတော့အားနည်းစီတတ်တဲ့အရာတွေကိုဖယ်ရှားရမှာဖြစ်တယ်လို့အားကောင်းစီတဲ့အရာတွေကိုလည်းကြိုးစားပြီးဖြစ်ကျင်ရမှာဖြစ်တယ်။ကဲတော့ရှုရင်းရှုမှတ်တဲ့အခါမှာဒီရှုမှတ်မှုတစ်ခုတိုင်းတစ်ခုတိုင်းဒီအားဖြစ်သွားတယ်နော်အားဖြစ်ဖို့လိုတယ်ပေါ့အင်းအားဖြစ်ရကဲရှုတော့ရှုပြီးစွမ်းအားကတက်မလာဘူးဆိုရင်တရားစွမ်းအားဖြစ်ပေါ်လာဖို့မလွယ်ဘူးအားဖြစ်ဖို့လိုတယ်ရှုမှတ်မှုတစ်ခုတိုင်းတစ်ခုတိုင်းကိုကိုယ်ကရအောင်ရှုပါမှာပေါ့နော်တနည်းဆုံးရှုမှတ်ပြီးတော့အားမှထွက်မလာဘူးဆိုရင်တော့ဟုတ်တယ်စွမ်းအားရဖို့လိုတယ်ကိုယ်လုပ်တဲ့အလုပ်ဟာစွမ်းအားရဖို့လိုလားမလိုဘူးလားစွမ်းအားရဖို့လိုပါလေအဲ့တော့စွမ်းအားရဖို့ဆိုချိန်တယ်တထရတယ်မှာဘာပဲလုပ်လို့အကျိုးတရားဖြစ်ပေါ်လာလို့ဆိုစိတ်ပါလက်ပါလုပ်မှဖြစ်တယ်နော်စိတ်ပါလက်ပါမလုပ်ဘူးခတ်ပြင်းရင်ခတ်ရော့ရော့ခတ်ပေါ်ပေါ်ဒီဒီအစ်စ်လုံနေမယ်ဆိုကျူတရားဖြစ်ဖို့မလွယ်ဘူးဟုတ်ရဲ့လားလည်းလည်းရတယ်မှာလည်းလုံတို့ကိုအင်းအင်းမှန်မှန်လောက်လာတာပဲစီးပွားရေးစီးပွားရေးလုပ်တဲ့ခံပါပဲမတက်တာကိုရောစိတ်ရောမတက်တာဒီမှာလည်းပဲကိုရောစိတ်ရောမတက်တာတရားလုပ်တယ်ဆိုရင်အလုပ်လုပ်ရတာပဲပေါ့နော်အလုပ်လုပ်ရတဲ့ဆိုပြီးအတွက်တက်တက်တာနေလို့တော့မရဘူးပေါ့ဟုတ်တယ်ပါကိုရောစေရောပြန်မှန်းပါပဲရှုတမုန်းဆရာတော်ဘုရားပါပြောလေဆိုတော့အကျိုးမဲ့ချမ်းသာကိုဆွံ့လွတ်နိုင်ရမယ်တရားလိုချင်တယ်ဆိုအကျိုးမဲ့ချမ်းသာဆိုတာလွတ်လွတ်လပ်လပ်နေချင်တာပေါ့ခပ်ပေါ့ပေါ့နေချင်တာဒါအကျိုးမဲ့ချမ်းသာပဲဒီအကျိုးမဲ့ချမ်းသာကိုတော့ဆွံ့လွတ်နိုင်ဖို့လိုပါလေတဲ့ตัวตะคู่ยะจริงตะคู่တော့ส่นยะมั้ยป่ะล่ะเตียหลุจริงเนี่ยหลุสุบิ๊ดขัดพ่อๆขัดย่อๆเนี่ยขัดเปี้ยนๆนี่แหละสิทธิ์กูดิหลุๆทาๆทาๆเนี่ยส่นลึกกูฐานนี่กูชันตาเลยเทียนไปตวยพี่แล้วยิ่ตวยเลยสิเนาะเตียตะบอกๆกูไม่ป่ะล่ะไม่ตวยกูตาจังหมดตัวตะคู่หลุจริงตะคู่ส่นยะแล้วตะบาวะมั้ยเนาะဒါသဘာဝပဲအဲ့တော့ချင်းကြီးအကျိုးမဲ့ချမ်းသာကိုတွေ့ဖက်ပြီးတော့မနေနဲ့တဲ့အချင်းကြီးအကျိုးမဲ့ချမ်းသာဆိုတော့အာအရှိပြင်းနေတာပေါ့ပြင်းတဲ့လူကလူချင်းကတော့ပြင်းတာကိုပဲချမ်းသာတယ်လို့ထင်တာပဲနော်ဘဝမှာဘာမှလေးလေးနက်နက်မလုပ်တဲ့လူကတော့လွတ်လွတ်လပ်လပ်နေရတာကိုပဲချမ်းသာတယ်လို့သူတို့ထင်တာပဲလေဘာမှအကျိုးမထွက်တဲ့ချမ်းသာပေါ့တနေ့ကထိုင်ပြီးစကားတွေပြောဘာချမ်းသာမှထွက်မလာဘူးတပည့်ရေးဆိုင်ထိုင်ဘာချမ်းသာမှထွက်မလာဘူးပေါ့ဒီလိုမျိုးအကျိုးမဲ့အချင်းချင်းအဲ့ရတဲ့မှာကိုယ်ပဲလင်းလိုက်တပည့်လင်းလိုက်ဘာလုံးမှလက်ကျော်မတင်လို့ဆိုတာအချင်းချင်းအကျိုးမဲ့ချမ်းသာထင်တဲ့လူမိုက်တွေထင်တဲ့ချမ်းသာပေါ့နော်ဒီချမ်းသာမျိုးကိုတဲ့မတွေ့ဖက်ပါနဲ့တဲ့ဟုတ်ပါသာဆရာကြီးသုံးတဲ့သုံးလုံးကအချင်းကြီးအကျိုးမဲ့ချမ်းသာလို့ခေါ်တယ်
အဲ့တော့တို့ကအာယုံတစ်ခုရှုမှတ်တဲ့အခါမှာစွန့်အားထွက်လာဖို့ဆိုလို့ရှိရင်တဲ့ဆရာတော်ဘုရားကြီးကလူတွေဟာတုတ္တမယပညာစိတ္တမယပညာဘဝနာမယပညာလို့ဒီလို၃မျိုးရှိတဲ့ထဲမှာတုတ္တမယပညာကတရားအထုတဲ့ပုဂ္ဂိုလ်ကိုလွန်မိုးတတ်တယ်။သုတ္တမယပညာဆိုမျိုးမျိုးရှိတယ်လေ။နော်။တရားနာထားလို့သိတဲ့ပညာပေါ့နော်။စာရိဖတ်ထားလို့သိတဲ့ပညာ၊သူများပြောပြလို့သိတဲ့ပညာ။ဒီပညာဟာသုတ္တမယအဆင့်လည်းရှိတယ်။ဆိုတော့တရားအထုတဲ့ပုဂ္ဂိုလ်ဟာဒီသုတ္တမယပညာဖြင့်လန်းဆုံးနေလို့မရဘူးလို့ဆိုလိုတာပေါ့အဲ့ဒီသုတ္တမယပညာကိုပဋိသင်္ခဏဗလဖြစ်သွားရင်ပဋိသင်္ခဏဗလဆိုအားကောင်းတာပေါ့နော်ဗလဆိုအားဖြစ်သွားတယ်ဆင်ရှင်တုံတရားကအားကြီးအားကောင်းတော့အောင်ဆင်ရှင်တုံတရားအားများသွားလို့ရှိရင်အဲ့ဒီလိုလားနဲ့ချီအားထုတ်လည်းပဲတရားမရနိုင်ဘူးပဋိသင်္ခဏဗလပေါ့ပဋိသင်္ခာဏဗလဆိုတာကိုတိထာတာလေးတွေညင်ထာတာလေးတွေကြာထာတာလေးတွေကိုဒါလေးတွေကိုတွေးတွေးပြီးတော့မှကိုရှုွက်တိုင်းရှုွက်တိုင်းမှာအတွေးဝင်နေဒီအတွေးတွေအားလည်းပဲသာကျွေးမှုမရကျွေးမှုတွေးနေတာမဟုတ်ဘူးသူများအကြောင်းတွေးနေတာမဟုတ်ဘူးဒီရှုွက်ကိုပဲပြန်တွေးနေတာနော်ယောဂီကလေဘာဝဲပြန်တွေးနေလဲကိုရှုနေတဲ့ရှုွက်ကိုပဲပြန်တွေးနေတယ်ကိုရှုနေတဲ့စိတ်ကလေးကိုပဲပြန်တွေးနေတယ်ဒီအပေါ်မှာပဲကိုလုံနေတဲ့ကမ္မထမ်းအာယုံပေါ်မှာပဲပြန်ပြီးတွေးတာပေါ့မရှုမှတ်တော့ဘူးသူကမရှုမှတ်တော့ပဲနဲ့ဒီကမ္မထမ်းအာယုံကိုပဲအတွေးအဖြစ်ယူပြီးတော့ပြန်တွေးနေတယ်တွေးတဲ့အခါမှာလည်းစိတ်ကူးတွေကသိကောင်းတာပဲအဲ့ဒီအချိန်တွေးတဲ့အတွေ့အကြုံသိကောင်းတယ်အဲ့ဒီကောင်းတဲ့အခါကျတော့သူကဒါကိုတရားမှတ်နေတယ်လို့ဒီလိုထင်တာဟာဒါလည်းတော့ပရမတ်ပဲငါပရမတ်ကိုကောင်းကောင်းရှုနိုင်ပြီသေသေးချာချာလေးကြည့်နိုင်ပြီစသည်ဖြင့်ပေါ့လေအဲ့လိုစိတ်ကတွေးနေတာပေါ့နော်ဟောဒါခွန်ကြီးပြောတာတည်းကအခုတကယ်သိနေတာပဲငါတကယ်မြင်နေတာဟုတ်ပြီဟုတ်ပြီငါလုပ်တာတော့ဟုတ်လောက်ပြီကိုကိုကိုလည်းဉာဏ်စင်လေးတက်နေတတ်တာပေါ့ဒါကတော့ဖြစ်ဖြစ်နေတဲ့ဉာဏ်ဆိုဒီလိုနေမှာပဲဘာညာဆိုပြီးတော့ကိုရှုနေတဲ့ရှုွက်ကိုပဲပြန်ပြီးတော့တွေးနေတယ်ဆိုရင်အဲ့ဒီလိုကဘယ်တော့မှတရားမရနိုင်ဘူးအန္တရာယ်များတယ်ပေါ့နော်အဲ့တော့ဘာလို့ခေါ်လဲပဋိသင်္ခာဏဗလလို့ခေါ်တယ်ကိုရှုနေတဲ့ရှုွက်ကိုပဲပြန်ပြီးတော့စဉ်းစားတယ်တွေးတယ်ဆင်ခြင်တယ်အဲ့ဒီအချိန်မှာအောင်းစရာကောင်းတာတွေးလို့သိကောင်းတယ်ကွာတွေးလို့ကောင်းပြီးတော့ကိုအဲ့ဒီလိုသိတာကဆက်ပြီးတွေးတာပါလေလို့ဆိုငါဒီလိုသိတဲ့အသည့်လေးတမိုးရှိလိုက်တာငါလူဖြစ်ရကြုံတတ်ပြီဒီလိုတွေလည်းတွေးနေတာပေါ့နော်ငါတော့လူဖြစ်ရကြုံတတ်ပြီအခုမှပဲလူဖြစ်ရကြုံတတ်တော့တယ်အမှန်တော့လူဖြစ်ရကြုံတတ်သေးဘူးအဲ့ဒါအဲ့လိုတွေးနေတာကမှလူဖြစ်ရကြုံတတ်ဘူးပေါ့နော်အဲ့လိုတွေတွေးခြင်းနဲ့တွေးနေတာပြီးတော့မှဟိုလူတရားအထုတ်ခိုင်းခြင်းဒီလိုတရားအထုတ်ခိုင်းခြင်းဒီလိုအတွေးတွေလည်းများများပါမတွေးရဘူးလို့တော့မဆိုလို့ဘူးပေါ်တတ်တယ်ပေါ်တတ်လို့လည်းပေါ်ထားတာပေါ်တာလည်းပေါ်ရင်ဒါတွေဖြောက်ဖြက်ဖြစ်ဖို့လိုတယ်လို့ဆိုလိုတယ်ပေါ့နော်ဘာနဲ့ဖြောက်ဖြက်ရမလဲဆိုတော့ရှုမှတ်မှုနဲ့ဖြောက်ဖြက်ရတယ်ဒါတွေကဒါဖြစ်ရင်မကြုံရဘူးလားဆိုတော့ဒါကြုံတတ်လို့ရေးထားတာပဲလေယောဂီတိုင်းကြုံတတ်တာပေါ့နော်ကြုံတတ်တာကိုအပြည့်အနေနဲ့ပြောနေတာမဟုတ်ဘူးကြော်လွားဖို့ပြောနေတာဟုတ်ပါဘူးဒီချင်းနေတွေကနေပါလို့တွားရတယ်ကြော်လွားလွားပဲဒီနေရာမှာရက်မနေရဘူးပေါ့ရက်နေတယ်ဆိုရင်ဒါတရားမတက်ပဲဖြစ်တတ်တယ်တကယ်လည်းပဲဒီချင်းနေဟာယောဂီအယောက်တရားဆိုတရားလုံးဖြစ်တတ်တယ်ဒီဥစ္စာနော်မဖြစ်တတ်လို့ရှားပါတယ်တို့လည်းဖြစ်တာပဲတို့လည်းဖြစ်တာတခါတလေဘလောက်ဖြစ်လဲဆိုတော့တရားထိုင်ရင်းနဲ့အဲ့လိုတရားတရားတွေတက်လာပြီးတွေးလိုက်တာရိတ်တာတွေဆောက်ပေါ့အဲ့တော့က
အဲ့ဒါရိတ်တာဒီထောင်ဘလိုလေးစောင့်မယ်ဘယ်နေရာလေးကပါလေးထားမယ်ယုတ်ကြီးလေးဘလိုဆောင်းရှောက်မယ်ဘာညာနဲ့တွေးလိုက်တာတခါတည်းတဏှာရုံးကြသွားတာပဲပြီးတော့တရားဖြုတ်ပြီးတန်ကြောင်ခေါက်ပြီးဒီလိုဖြစ်တယ်ထိုင်တွေးနေတာကိုရှုနေတဲ့ရှုခွက်ကိုပဲထိုင်တွေးနေတာတရားတွေလည်းဟောနေတာပေါ့စိတ်ကူတွေမှာတရားတွေဟောတရားတွေပြဒီလိုတွေဖြစ်တာပဲသူလည်းဖြစ်တာပဲဒါပေမဲ့ဒီအခြေအနေကနေပါတော့အောင်လေကျော်သွားရမယ်အဲ့တော့အဲ့ဒီလိုပဋိသင်္ခါဏဗလများတယ်လို့ဆိုတရားတက်ဖို့အမှန်တမ်းမှခင်းနေရှေ့တက်လို့မရဘူးသူကအဲ့တော့တို့ကအဲ့ဒီအခြေအနေဆိုတွေကိုဒါအခြေအနေဆိုတွေထည့်ရတော့မှာပေါ့နော်မတက်ဘူးဆိုတော့လေမတွေးရမကြုံရဘူးဆိုတာလည်းမရှိဘူးတွေးရကြုံရမှာလေတွေးကြုံရင်အဲ့ဒါကိုကျော်သွားတော့ဖို့ဖြစ်ပါတယ်အဲ့ဒါလည်းလေတတိထားပြီးတော့ဒါတရားလို့ထင်နေတတ်တယ်သူကအဲ့ဒီအချိန်မှာတွေးလို့လည်းကောင်းတယ်စဉ်းစားလို့လည်းကောင်းတယ်ဆင်ခြင်လို့လည်းကောင်းတဲ့ခံကြတော့ဒါကိုပဲသူကအတွေးလို့မထင်အတွေးရနောက်ဆက်တယ်လို့သူကမထင်ဘူးအရန်ကောင်းတာကိုစိတ်ကူပါဉာဏ်ကောင်းတဲ့အတွက်ဒါကိုတရားလို့ပြန်ပြီးထင်တာအန္တရာယ်ဖြစ်တာနော်ဒီလိုစင်ကြင်နေတာကိုအန္တရာယ်လို့ဆိုလိုတာမဟုတ်ဘူးအဲ့ဒီစင်ကြင်နေတာကိုတရားမှတ်ပြီးတော့မှတရားလို့ထင်ပြီးတော့မှအဲ့ဒီမှာထပ်ထပ်တလဲလဲစဉ်းစားနေတာမျိုးကိုအန္တရာယ်လို့ပြောတာနော်ဒါကိုလည်းပဲပါလို့ရမယ်ရှုမှတ်ဖို့လိုလားမလိုလားတော့ရှင်တော်ဘုရားတော်ပြန်ရတော့ပါဠိထောက်ထားလေးနဲ့ဒါပြောတာပေါ့လေဒီလိုချင်းလေးတွေကိုကြော်လွမ်းနိုင်လို့ဆိုရင်နဲ့ရှုမှတ်ဖို့တာတေချာဖို့လိုတယ်အားကောင်းမှုလည်းပဲလိုတယ်ရှုမှတ်ဖို့တာတေချာဖို့လိုတယ်အားကောင်းမှုလည်းပဲဆရာတော်ကြီးအသုံးနှုံးနဲ့သုံးရမယ်ဆိုဆရာတော်ကြီးရှုမှတ်တဲ့တတိဟာအမျိုးအစံညံ့လို့မရဘူးအမျိုးအစံကောင်းတဲ့တတိဖြစ်ရမယ်ဆရာတော်ကြီးနော်တို့ရှုမှတ်တဲ့တတိကြီးဘယ်လိုတတိမျိုးဖြစ်ရမှာလဲအမျိုးအစားကောင်းတဲ့တတိဖြစ်ရမယ်အမျိုးအစားညံ့တဲ့တတိဆိုအာယုံကိုကောင်းကောင်းမရှိနိုင်ဘူးပေါ့စကလုံးသိတာဆက်ပြီးသုံးတာနော်အမျိုးအစားညံ့တဲ့တတိဆိုတော့အာယုံကိုကောင်းကောင်းမရှိနိုင်ဘူးအမျိုးအစားကောင်းတဲ့တတိဖြစ်ဖို့လိုလားမလိုလားအဲ့ဒီအမျိုးအစားကောင်းတဲ့တတိဖြစ်အောင်ကျူးထောင်ဖို့ဆိုရင်လည်းပဲတဲ့ဆရာကြီးကပြောလဲဆိုတော့အမျိုးအစားကောင်းတဲ့တတိဖြစ်အောင်ကျူးထောင်ဖို့ဆိုတယ်အာယုံတစ်ခုကိုယူတော့မယ်ဆိုရင်ချိန်ထားရစိတ်အားနဲ့စိုက်ရမယ်ချိန်သာကိုက်စိတ်အားကလည်းစိုက်ထားအာယုံဖြတ်ဆိုပေါ်လာတာနဲ့ဒီရတဲ့တားရဲ့ချိန်ပြီးနာစိတ်အားလည်းစိုက်ပြီးသားလို့ဒိုက်ကိုတန်းပြီးတော့အဲ့ဒီအားလုံးကိုစိတ်ကရအောင်တခါလေပို့အောင်ဆရာကြီးဆုလို့လေတော်တော်အာယုတစ်ခုပေါ်လာတာနဲ့ချိန်သာကိုက်ချိန်ချိန်ထားရမယ်ဖြတ်ဆိုခေါင်းပေါ်လာတဲ့ချိန်ပြီးသားဖြစ်နေရမယ်စိတ်အားလည်းစိုက်ပြီးသားဖြစ်တော့တန်းတမမအဲ့ဒီကိုစိတ်ကိုရောက်အောင်တခါလေအဲ့ဒီကိုပို့နိုင်ရမယ်တဲ့အာယုကိုပေါ်တဲ့အခါမှာပါလို့ရမယ်လေချိန်လာလေကြိုက်ရမယ်စိတ်အားလေစိုက်ရမယ်ရောက်အောင်လေပို့ရအောင်เนาะပြန်ပြောကြည့်ပါဦးအာယုပေါ်လာတဲ့အခါမှာချိန်လာကြိုက်ရမယ်စိတ်အားလေစိုက်ရမယ်ရောက်အောင်လေပို့ရအောင်အဲ့ဒီလိုချိန်ရင်ရောက်ပြီဆိုရင်တတိဟာမျိုးစားကောင်းတာပဲအမျိုးစားကောင်းတဲ့တတိဖြစ်လာတယ်ဆရာတော်ကဒီလိုပြောတယ်เนาะဘဝနာမယပညာအဲ့ဒီအချိန်မှာတမဒီဘဝနာမယပညာကအသက်ဝင်လာတယ်အဲ့ဒီတော့အာမထုတ်ဘူးဆိုရင်ကျင့်ပြီးသိတဲ့အသိအမသိပဲနဲ့ခုနသုတ္တမယသိနေပဲဒီလိုပဲလည်းရတတ်တာပေါ့ဘဝနာမယဆိုတာဒီလိုကျင့်နေတာဒီလိုအကျိုးကျေးဇူးထွက်မှာအလုတ်ကအလုတ်ရဲ့အကျိုးပေါ်လာမှတာအလုတ်လို့ခေါ်တယ်အလုတ်ပြီးရဲ့အလုတ်ဖြစ်တယ်လို့ခေါ်တာပေါ့အခုအလုံးတော့လုပ်ပါရဲ့အလုံးမဖြစ်ဘူးဆိုတာကားပဲလေနော်အလုံးကအကျိုးထွက်ရမယ်အလုံးဖြစ်ရမယ်ဒါမှအလုံးလုပ်တာအားရှိတယ်ဒါကြောင့်ဆရာတော်ကအာယုံပေါ်ခိုက်စိတ်အားဆိုင်ကပ်လိုက်နိုင်ရမယ်ဆိုတဲ့အလင်္ကာလေးရှိတာတ
ူကအဲ့ဒါသိတဲ့ဘောကြာဒါဟာအာယုံပေါ်ခိုင်းစိတ်အားဆိုင်ကပ်လိုက်နိုင်ရည်ဆိုတာအမှန်ကအမျိုးအစားကောင်းတဲ့တတိဖြစ်အောင်ပြုထောက်ခိုင်းတာအာယုံပေါ်တဲ့ကံမှာပေါ်လာတာနဲ့ဖြတ်ဆိုပေါ်လာပြီးပေါင်းပြီးပေါ်လာပြီးချိန်ထားရမယ်ချိန်လာကပ်ရမယ်စိတ်အားဆိုင်ရမယ်စိတ်ကအပြည့်ရောက်အောင်ပို့နေပို့ပြီးတော့နောက်တစ်ခုပေါ်လာရင်လည်းနောက်တစ်ခုကိုချက်ချင်းတစ်ခုတည်းလုံးအောင်မပေါ်ဘူးနော်အာယုံတစ်ခုတည်းလုံးအောင်မပေါ်အာယုံပေါ်တိုင်းပေါ်တိုင်းဒီဒီအချက်သုံးချက်နဲ့အညီပြုစုပြောထောင်မယ်ဆိုရင်စိတ်ကအာယုံကိုယူတဲ့စိတ်ကမျိုးစားကောင်းတဲ့တတိကလုပ်ပေးလိုက်တဲ့အခါကျတော့တန်တန်မမအာယုံကြီးကိုရောက်သွားနိုင်တာရောက်သွားနိုင်တဲ့အတွက်ဒီအာယုရဲ့သဘောလက္ခဏာတွေကိုကောင်းစွာပိုင်ပိုင်သိနိုင်တဲ့အခြေအနေမျိုးရောက်လာနေတယ်နော်အာယုကိုကောင်းကောင်းကြီးသိလာနိုင်တယ်ပေါ့ဒါကြောင့်မို့အခုရှုမှတ်တဲ့အခါမှာဘုန်းကြီးတို့ကရှုမှတ်မှုကိုပဲတဖြည်းဖြည်းအစဉ်မြင့်တင်ပေးနေတယ်ဒီမှာဘာမှအများကြီးမပြောဘူးနေ့တိုင်းနေ့တိုင်းရှုမှတ်တဲ့စနစ်တွေပဲပြောနေတယ်ဒီရှုမှတ်တဲ့စနစ်ကိုကျွမ်းကျင်ပိုင်နိုင်ဖို့ဒီနံပါတ်1ပဲနော်အဲ့တော့ကိုယ်ကိုယ်ကိုကြည့်ရမှာကရှုမှတ်တဲ့စနစ်ထဲမှာမနေ့တုန်းကပြောခဲ့တဲ့ဟာတွေကိုလည်းကျွမ်းကျင်ပိုင်နိုင်မှာဖြစ်တယ်လို့အာယုံတစ်ခုတိုင်းတစ်ခုတိုင်းတွေကိုယ်မှာအင်းအားစွမ်းအားဘလောက်ပေါ်ပေါက်တယ်လေတစ်ခုတိုင်းတစ်ခုတိုင်းကိုလည်းဆင်ညာတယ်တဏှာကြီးအာထုတ်ပြီးတိုင်းအာထုတ်ပြီးတိုင်းဆင်ညာငါဘလောက်အထိဆင်းရဲနေဆိုတာတွေးခိုင်းတာပေါ့ငါအကျိုးဖြစ်လားမဖြစ်လားကိုယ့်ကိုယ်ကိုတီးဖို့တော့လိုတာပေါ့နော်ငါအကျိုးဖြစ်သလားငါဘလောက်ဆောင်းအနေထွက်မထွက်လုံနိုင်မနိုင်ဘာတွေညာငါမှာအာနေချက်ရှိတယ်လေပေါ့နော်ဈဉ္ဉံကမ္မထံသွားတယ်ဈဉ္ဉံကမ္မထံမှာငါအာသာချက်ရှိသလားမရသေးဘူးလားရသလားအဲ့ဈဉ္ဉံဘလောက်သွားသလဲဈဉ္ဉံကမသွားရင်ယောဂီတွေမှာတရားအထုတ်တဲ့အခါမှာစွန့်အပ်တဲ့ကိုခက်တာဈဉ္ဉံကမ္မထံဆိုအိတ္တရာပုဂ္ဂိုလ်မြအောင်လုပ်ပြီးတဲ့အတွက်ကြောင့်သူကထိုင်တော့လည်းအဆင်ပြေတယ်ဟုတ်လားဈဉ္ဉံသွားရင်လည်းပို့ပြီးတော့တမာတိအားလေးကောင်းစေတယ်ထွေထွေသေးစိတ်မှတ်ကိုလည်းအထောက်ခံပေးတယ်ဆိုတော့ဈဉ္ဉံကမဖြစ်မနေသွားဈဉ္ဉံသွားတော့နာရကျင်နာကြိုက်တဲ့ခေတ္တကမပေါ်တော့ဘူးပေါ့အာအာရှိဒီမှာတိုင်းအဆောင်ပြန်အိတ်နေတဲ့လူကတော့နာလာကျင်နာတွေဖြစ်မှာပေါ့နော်ခန္ဓာကိုယ်ကဒီကျင်နာမလုပ်သလိုပဲအထိုင်ကြီးပဲဆိုတော့လည်းဖြစ်မှာပေါ့ဈဉ္ဉံလေးလျှောက်လိုက်ထိုင်လိုက်ဈဉ္ဉံလေးလျှောက်လိုက်ထိုင်လိုက်ဆိုစိတ်ကလည်းလန်းဆန်းနေခန္ဓာကိုယ်ကလည်းအဲ့ဒီဟိုနာကျင်ကြိုက်ခဲတာတွေနေဆက်တာနေမှာပေါ့နော်ဒီဝေဒနာတွေကလည်းပဲတို့ကနာကျင်ကြိုက်ခဲတာတွေကလည်းပဲအမှန်ကတော့ဒီရှုနိမ့်မှန်နေရတယ်မပြောပါသေးဘူးလေမပြောသေးပြင်မှာလို့ဒါတွေကိုအာယုံအဖြစ်သဘောထားပြီးတော့အခုပြောပြခဲ့တဲ့အတိုင်းရှုမှတ်တယ်ဆိုရင်လည်းရှုမှတ်နိုင်ကြအကြောင်းရှိတာပေါ့နော်အဲ့တော့ခုနပြောသလိုဈဉ္ဉံကမ္မထံကိုလည်းပါတော့အောင်လေမဖြစ်မနေတုတ်ပါတနေ့ကိုဈဉ္ဉံနေပဲနှစ်ချိန်ရှိတယ်လေတစ်ချိန်မှာကိုကဘလောက်ဈဉ္ဉံသွားတယ်နော်ဒါလည်းပဲကိုယ့်ကိုယ်ကိုညအောင်လုပ်ရတယ်ညအောင်လုပ်ရတယ်တို့တရားတိုင်းကကိုယ့်ကိုယ်ကိုညအောင်လုပ်တယ်ထိုင်တဲ့အချိန်ဈဉ္ဉံချိန်မတရားအားထုတ်တဲ့အချိန်ဒီလိုကိုယ့်ကိုယ်ကိုစဉ်းစားပြီးလုပ်သွားတာပဲဒါကြတော့ဆရာသမားတို့မပြောပါဘူးမပြောပေမဲ့ကိုယ့်ကိုယ်စဉ်းစားပြီးလုပ်တယ်အဲ့ဒါမှငါထိုင်တဲ့အခါကောင်းမယ်ထိုင်တဲ့အခါတတောင်တတာရှိမယ်ဟိုနောက်ပြီးတော့ညအိတ်တဲ့အခါမှာလည်းပဲတချို့ကအိတ်ကြီးပြက်တာရှိတာတရားရှုမှတ်လို့အိတ်ကြီးပြက်တာနဲ့တမင်အိတ်ကြီးပြက်တာဒီလိုလည်းရှိတယ်ရှုမှတ်ရင်လည်းသွားသူအိတ်မပြောတာကတော့ဘာအနေမှမရှိဘူးနော်တော်ကြံနေမျက်စိကြောင်ပြီးတော့တရားမမှတ်ပဲနဲ့အလိုလိုအိတ်မပြောတာမျိုးကြတော့ဈဉ္ဉံသွားရတယ်ဈဉ္ဉံသွားတဲ့လူကကောင်းကောင်းအိတ်ပြောတာပဲသွားနော်ကောင်းကောင်းအိပ်ပြောတာဒါကြောင့်ဈဉ္ဉံကယောဂီအတွက်မဖြစ်မနေသွားမယ်
ကောင်းကောင်းအိပ်ပျော်မှာပဲမနဲ့ကြတော့အားရှိရင်ရှိတရားအားထုတ်လို့လည်းရနိုင်တယ်နော်မအိပ်ပဲအားထုတ်နိုင်တဲ့အဆင့်ဆိုတာအခုချက်ချင်းမရဘူးလေဟာမအိပ်ပဲနဲ့အားထုတ်လို့ရတာပဲသူများနေမအိပ်ပဲနဲ့အားထုတ်လို့ရှိသူတို့ကောင်းကြီးတွေရှိတာဆိုတာအဲ့ဒီအခြေအနေကတစ်မျိုးအဲ့ဒီအခြေအနေရအောင်ကမနည်းလို့ပါဘူးဟာခုချက်ချင်းနဲ့ငယ်မအိပ်ပဲနဲ့သွားလို့ရပဲအများကြီးဒုက္ခရောက်ပါတယ်နော်ခုချက်ချင်းဆိုတာပြိုးထောင်တဲ့အချိန်ဆိုတဲ့အခါမှာအားရှိခြင်းရှိဖို့လိုတယ်အေယဝဖို့လိုတာပေါ့အေယျသုံးနိုင်လောက်အေယဝဝထိလိုက်ရင်ကိုလုံလောက်ပါတယ်အဲ့ဒီမှာအေယဝဝမဖြစ်မှလည်းကြောက်ရတာပေါ့အဲ့တော့အေယဝဝအိမ်နေဖို့ဆိုရင်လည်းဇင်းညာကမ္မထံသွားဖို့လိုလားမလိုဘူးလားအေးနောက်ပြီးတော့အများကြီးတက်တောင့်တက်တာဖြစ်တဲ့ဇင်းညာကမ္မထံကလူကိုတက်တောင့်တက်တာဖြစ်အောင်လည်းလှုပ်စီလှုပ်ပေးတယ်တရားတက်အောင်လည်းလှုပ်ပေးတယ်ဒါကြောင့်မို့မဖြစ်မနေစဉ္ညံသွားနိုင်တယ်စဉ္ညံရှောက်နိုင်တယ်ဆိုရင်ရှောက်ဖို့လိုပါတယ်เนาะကဲဒီနေ့တော့တလောင်းနဲ့လာကြပါ